ကိုဗစ် -19 ကာကွယ်ဆေးအကြိမ်ပြည့်ထိုးပြီးသည့်အသက် 5 နှစ်မှ 12 နှစ်အတွင်းရှိအခြေခံပညာကျောင်းသားကျောင်းသူများအားထပ်ဆောင်းကာကွယ်ဆေး Booster Dose ထိုးနှံပေးခြင်းကိုဇန်နဝါရီလ9ရက်နေ့မွန်းလွဲ2နာရီကမန္တလေးအောင်မြင်သာဆံမြို့နယ်အမှတ်1အခြေခံပညာထပ်တန်းကျောင်းနှင့်အမှတ်8အခြေခံပညာထပ်တန်းကျောင်းတို့တွင်အသီးသီးထိုးနှံပေးကြပါသည်။ထို့သောကိုဗစ် -19 ကာကွယ်ဆေးအကြိမ်ပြည့်ထိုးပြီးသည့်အသက်5နှစ်မှ12နှစ်အတွင်းရှိအခြေခံပညာကျောင်းသားကျောင်းသူများအားထပ်ဆောင်းကာကွယ်ဆေး Booster Dose ထိုးနှံပေးခြင်းကိုမြို့နယ်ပြည်သူ့ကျန်းမာရေးဦးစီးဌာနလက်ထောက်ညွှန်ကြားရေးမှူးဒေါက်တာလင်းလင်းချစ်ဦးစီးအရာရှိဒေါ်တန်တန်အေးဦးစီး၍သူနာပြုဆရာမများကျန်းမာရေးဝန်ထမ်းများကအောင်မြေသာဆန်မြို့နယ်ပြည်ကြီးကျက်တရေအရှိရက်ကွက်အမှတ်1အခြေခံပညာထပ်တန်းကျောင်းရှိအောင်ရစာခန်းမတွင်ကျောင်းသား82ဦးအား၎င်းပြည်ကြီးကျက်တရေအနောက်ရက်ကွက်အမှတ်8အခြေခံပညာထပ်တန်းကျောင်းရှိအေးတီတာခမ်းမဆောင်တွင်ကျောင်းသူ296ဦးတို့ကို၎င်းစုစုပေါင်း389ဦးအားအသီးသီးထပ်ဆောင်ကာကွယ်ဆေးထိုးနှံပေးကြပါသည်အဆိုပါထပ်ဆောင်ကာကွယ်ဆေးထိုးနှံပေးရသူမန္တလေးတိုင်းဒေသကြီးအစိုးရအဖွဲ့ဝင်ကြီးချုပ်ဦးမောင်ကိုနှင့်အစိုးရအဖွဲ့ဝင်ဝင်ကြီးများတိုင်းဒေသကြီးပြည်သူ့ကျန်းမာရေးဦးစီးဌာနဒုတိယညွှန်ကြားရေးမှူးချုပ်ဒေါက်တာဝင်းနိုင်တိုင်းဒေသကြီးပညာရေးမှူးဒုတိယညွှန်ကြားရေးမှူးချုပ်ဦးစန်းအောင်နှင့်တာဝန်ရှိသူများကလာရောက်ကြည့်ရှုအားပေးကာကျောင်းသားကျောင်းသူများအားအချို့ရေးဘူးများတိုက်ကြွေးပေးကြောင်းသိရပါသည်မင်္ဂလာပါကျွန်မနာမည်ဒေါက်တာလင်းလင်းချစ်ပါကျွန်မကအမေတာဇံမြို့နယ်ပြည်သူ့ကျန်းမာရေးဦးစီးဌာနမှတာဝန်ကိုယူထားတဲ့လက်ထောက်ညွှန်ကြားမှုတယောက်ပါရှင်။ကျမတို့ဒီကနေ့ဆောင်ရွက်တဲ့လုပ်ငန်းကတော့အသက်5နှစ်ကနေပြီးတော့12နှစ်အတွင်းကျောင်းသားကျောင်းသူကလေးများအားကာကွယ်ဆေးအကြိမ်ပြည့်ထိုးပြီးပါက5လပြည့်ပြီးဖြစ်ပါကထပ်ဆောင်းဘူစတာကာကွယ်ဆေးကိုဗစ် -19 ရောဂါကာကွယ်ဆေးထိုးနှံပေးခြင်းပဲဖြစ်ပါတယ်ရှင်။ဒီလုပ်ငန်းကိုကျမတို့စီမံချက်တစ်ခုအနေနဲ့လုပ်ပါတယ်။ကျမတို့မြန်မာနိုင်ငံတဝမ်းမှာရှိတဲ့အသက်5နှစ်ကနေ12နှစ်အတွင်းကိုဗစ် -19 ရောဂါကာကွယ်ဆေးအကြိမ်ပြည့်ထိုးနှံပေးထားတဲ့ကျောင်းသားကျောင်းသူကလေးများကိုပထမအကြိမ်ထပ်ဆောင်းဘူစတာကာကွယ်ဆေးထိုးပေးခြင်းလုပ်ငန်းလုပ်ဆောင်နေတာဖြစ်ပါတယ်ရှင်နိုင်ငံနဲ့အဝန်ဒီကနေ့မှာကျမတို့အာမေတာဇံမြို့နယ်အတွင်းမှာရှိတဲ့အာထကာ1ကျောင်းသား82ဦးနဲ့အာထကာ8ကျောင်းသူ219ဦးတို့အားပထမအကြိမ်ထပ်ဆောင်ကာကွယ်ဆေးကိုထိုးနှံပေးခဲ့ပါတယ်။ကလေးတွေအားလုံးကိုလည်းဆေးမထိုးခင်မှာကျန်းမာရေးစစ်ဆေးပေးပါတယ်။အဖျားတိုင်ခြင်းကျန်းမာရေးစစ်ဆေးခြင်းတို့ပြုလုပ်ပြီးတဲ့အခါကျတော့ထိုးလို့ရတဲ့ကလေးတွေအားလုံးကိုထပ်ဆောင်ကာကွယ်ဆေးထိုးပေးခဲ့ပါတယ်ရှင်။ယခုသတင်းကိုမန္တလေးအောင်မြေသာဆံမြို့နယ်ပြန်ကြားရေးနှင့်ပြည်သူ့စစ်ဆေးရေးဦးစီးဌာနကရိုက်ကူးထားခြင်းဖြစ်ပါတယ်ရှင်။